ကောင်းမှလို့ပြောနေခေါ်တာလေနေမကြောက်ဘူးလား2000ခုနှစ်ရဲ့နောက်ပိုင်းမှာမွေးတဲ့ကလေးတွေပေါ့နော်အဲ့ကလေးတွေကျွန်တော်မသိတော့ဘူးလေကျုံမင်းနဲ့ငါနဲ့ဘာကမှမရှိဘောတာကိုသူတို့ဆန်နေရညီကိုလုံးတွေပဲဗျအဲ့သူနဲ့စခင်တာအဲသူနဲ့ခင်တာဘာမှမဖြစ်သေးခင်တယ်အာမဖြစ်ခင်ကြရအောင်ကြောင့်ထီဆောင်ပေါ့ဗျထီမိုးနေရတာပေါ့အဲ့ဒီဘောကတွေကိုဖြတ်တန်းခဲ့ရတာအဲ့ကလေးကပဲကိုသူတို့ဆန်နေကျွန်တော်ခင်တာအခုကျွန်တော်မှတ်ပြီလားအမေမှတ်မိတာပေါ့အခုကျွန်တော်မင်းသားတော့ဖြတ်သွားပြီဒါပေမဲ့ကျွန်တော်ဘာသူမှမသိတဲ့မင်းသားကျွန်တော်မဟုတ်ဘူးကိုတန်းစင်ရေကျွန်တော်ကခေါင်းဆောင်မင်းသားဖြစ်ပြီးတော့မှစက္ကန့်ဖြစ်တာဟုတ်လားဟုတ်တယ်ကြောင်းမြန်ကျွန်တော်က2006ခုနှစ်ပေါ့2006ခု2008ခုနှစ်လောက်မှာကျွန်တော်ကိုကြော်ရုပ်ရှင်ထုတ်လို့ရကျွန်တော်ကိုမင်းသားတင်ရိုက်တာလေဥကြော်အောင်ပေါ့ဆရာကြီးကရိုက်ပေးခဲ့တာဒါပေမဲ့ तू ကကျွန်တော်ကိုတခါအားမဟုဇလန်ကောင်းကောင်းနဲ့လည်းမရိုက်ဝေးဘူးဆိုတော့အဲ့မှာ3နှစ်လောက်ကျွန်တော်ကြာတယ်အဲ့ကြာနေရင်းနဲ့မှာကျွန်တော်စိတ်တွေညက်တာပေါ့ဆရာကကျွန်တော်အာမင်းကမကူနဲ့အစီဝဲတယ်အောင်ငါမဲမင်းသူနဲ့တွေ့ပေးမယ်ပေါ့နော်အဲ့တော့သူကမုတ်ဖို့တော့ပေးတယ်မုတ်ဖို့တော့ပေးတယ်ပေါ့နော်မုတ်ဖို့တစ်ခါပေး5000လေးပေးလဲ3000လေးပေးလဲပေးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ရုပ်ရှင်ရိုက်ရှင်တာလေအဲ့ကက်က5000 3000ဆိုတော့လေကျွန်တော်တို့ကဒီတိုက်ခန်းတက်ခန်းစာကိုတစ်လောက်ကို5000လောက်ပေးရတာကိုဆိုတော့ကိုသူပေးလိုက်တဲ့ပတ်စံကတစ်လစာတိုက်ခန်းစာနဲ့ညီညပါတယ်ညီဖို့လောက်ပဲရညီဖို့လောက်ပဲရတာပေါ့ဒါပေမဲ့ကိုကရုပ်ရှင်မင်းသားဖြစ်ရှင်တာလေသူကပြောအော်ဆရာနောက်ဆုံးကျွန်တော်ကဟိုစိတ်ကပေါက်လာဆရာကျွန်တော်မင်းသားလည်းမတင်ရိုင်းနဲ့တော့ဆရာကျွန်တော်ဟိုလက်သီးတွေပဲထိုးခိုင်းတယ်ကျွန်တော်ဒါပေမဲ့ကျွန်တော်တို့ကဟိုတိုင်ကွန်ဒိုတော့ကောင်းကောင်းဆောက်ခဲ့ရတဲ့ခါကျတော့အဲကောင်းကောင်းတော့ဒီအခြေခံလေ့ကျင့်ရေးကိုတော့ကျွန်တော်ကောင်းကောင်းမုံတော့ကစားခဲ့ရတာပေါ့နော်ဒါသူချေသူတွေလည်းပါတယ်ဆိုမင်းသားဖြစ်ရှင်တော့လေတိုင်ကွန်ဒိုတွေပါကောင်းကောင်းဆောက်ခဲ့ရတယ်ပေါ့ဆိုတော့သူစီရောက်ပြီးတော့မှ3နှစ်အတွင်းမှာ5ကားလောက်ပြီးတယ်ဆိုတော့ဗျာကိုတန်းစင်ဘလို့ကျွန်တော်အလုပ်သွားလို့မလဲအကြာကြီးအချိန်တွေပုတ်တာပေါ့အဲ့ဒါနဲ့ကျွန်တော်မင်းသားဘဝကနေပြီးတော့မှကျွန်တော်အဲ့အောက်ကိုပြန်ဆင်းရတာပေါ့အဲ့တုန်းကကျွန်တော်တို့နေမင်းသားဘဝတွေကဒီဟိုတင်းနေဒါမှကျွန်တော်တို့ VCD မှာတော့ပေါက်နေတာပေါ့ VCD မှာတော့ကိုယ့်သချင်းလေးတွေကတော့ပေါက်နေတာပေါ့ကိုပညာဟန်တို့ပိုင်သက်ကျော်တို့အဲ့တော့ဦးမင်းအောင်တို့ဦးအနိုင်တို့ဦးအောင်သူဒီသချင်းလေးတွေကတော့ကျွန်တော်တို့ရောက်ရောက်ရိုက်နေရတာအဲ့တော့ပေါက်နေတာပေါ့ဒါတော့နေရပရိသတ်ကလည်းအဲ့လိုကိုသားတဲ့ဇာတွေမင်းသားဖြစ်ရမှာဘာကြောင့်မင်းသားမဖြစ်တကယ်တော့ကိုကဇက်ကားတွေကသူတို့စီမရောက်တာမရောက်တာသူတို့မကြည့်ရဘူးအဓိကအဲ့လိုဖြစ်တာပေါ့တော့ကျွန်တော်အော်လို့ငါတော့ထိုးလိုက်ရတာပေါ့နော်ဟိုတခါတည်းကတက်တက်လို့စားပြီးတော့တက်တက်လို့ကျွန်တော်တောက်ကြံနေစားတာဟုတ်တက်တက်လို့စားပြီးတော့နေ့တွေတောင်းဖိုင်တင်ထိုးရတဲ့ရက်တွေဆိုတော့ဟာအဲ့လိုလေးတွေပါတော့အံ့တာလေအဲ့လိုဘဝကြီးအများကြီးဖြတ်တန်းခဲ့ရတာပေါ့အဲ့နောက်ပိုင်းကျွန်တော်အဲ့ဒီဂျောင်ကိုကျွန်တော်မခံနိုင်တော့ကျွန်တော်ကိုလူမင်းစီသွားတယ်ပြီးတော့ကိုသူရူးဆန်စီသွားတယ်အခုကျွန်တော်လူဖြစ်နေပြီကျွန်တော်ဟိုဒါ producer လည်းကျွန်တော်မရိုက်ပြီဘူးဖြစ်နေတယ်အဲအောင်မင်းရုပ်ကမင်းသားရုပ်ငါတို့တော့မိုက်သေးတယ်။လာရအောင်စိတ်မညံ့နဲ့လာခဲ့ဆိုတော့ကျွန်တော်ကိုသူရူးဆန်ကြီးရောက်သွား။ကိုသူရူးဆန်ကတခါကိုလူမင်းစီရောက်ပြီးတော့မှကိုကျွန်တော်ရတဲ့သူတို့ကသူတို့ကကျွန်တော်အပေါ်မှာကောင်းပါတယ်။တကယ်ကိုဟိုမင်းသားဟိုပြိုင်မင်းသားဘဝလေးတွေရိုက်ခဲ့ရတာပေါ့နော်။ဆိုတော့သူကတော်တော်အတွင်းသားတော့ကိုသူရူးဆန်လည်းညီကိုလိုနေပဲဗျ။ तू အဲ့လိုတကယ်ညီကိုဥစားဖြစ်ပါတော့။ तू ကတော့တကယ် तू ဒုက္ခကလည်းတကယ်ကိုဆွဲဆောင်ရခုကြော်ရင်းတို့စီကထွက်လာတာဆိုတော့လေတကယ်ဆွဲဆုံရမင်းသားတွေအရန်တော်ကိုလူမင်းတို့လည်းအရန်တော်ကျုံမင်းနဲ့ငါနဲ့ဘာကမှမရှိဘောတာပဲအမင်းတို့တီအောင်ထပ်ပြောကျွန်တော်ကဗျအခုကိုစတွေ့တာကျွန်တော်ဟိုကျွန်တော်ဆရာပေါ့အဲကျွန်တော်ဆရာကျွန်တော်အဲ့လိုမျိုးကျွန်တော် step plan နဲ့ညှက်ခဲ့တဲ့ဘောကနေပြီးတော့အဲသူနဲ့စခင်တာအဲသူနဲ့ခင်တာဘာမှမဖြစ်သေးခင်လေအာမဖြစ်ခင်ကလေးအကြောင်းထီဆောင်ပေါ့ဗျထီမိုးနေရတာပေါ့ထီမိုးတော်မှငိုက်သွားမှာဆိုအရန်အရေးကြီးတယ်နော်သိလားအဲဒီပေါ်ပြလီဒီဟိုဖီမိုးတဲ့လူတယောက်ကအရင်ရေးကြည့်တယ်အခုတို့ဒီ Facebook တွေဘာတွေမှာတွေ့နေမယ်ထီတော့မိုးထားတာပဲထီကသူ့ကိုသူပြန်မိုးနေတယ်လို့ဖြစ်နေတာလေရှေ့ဆုံးကလူကရှေ့မှာပဲရှိပြီးတော့ထီကလည်းသူ့ကိုသူပြန်မိုးလို့တန်းရှိတယ်အဲအဲ့လိုမျိုးကျွန်တော်တို့ကအဲ့ဒီဘဝတွေကိုဖြတ်တန်းခဲ့ရတာအဲ့အကလေးကပဲကိုသူရူးဆန်နဲ့ကျွန်တော်ခင်တာအခုကျွန်တော်မှတ်ပြီလားအမေမှတ်မိတာပေါ့အခုကျွန်တော်မင်းသားတော့ဖြတ်သွားပြီဒါပေမဲ့ကျွန်တော်ဘာသူမှမသိတဲ့မင်းသားအဲဒါဒီကောင်တော့ဟာဥစားကြော်ရုပ်ရှင်ထုတ်လိုက်ရတော့ဒီကောင်တော့ဟိုနေ့ဖြတ်သွားပြီမင်းသားတင်ရိုက်ပြီအကုန်လုံးကတော့ထင်းနေကြီးတာပေါ့နော်ဒါပေမဲ့ကိုကတော့ငါပြန်တော့သူမှမသိဘူးအဲ့ဒါမင်းသားအပြန်လက်ပြီးပြောရပြီအဲ့ဒါမှာကိုသူရူးဆန်ကကျွန်တော်ကိုစပြီးတော့တင်ရိုက်ပြီတာအဲ့ဒါနဲ့ကျွန်တော်ကိုလူမင်းစီရောက်တော့ကိုလူမင်းနဲ့ရိုက်ပေါ့အဲ့ဒါနဲ့ကျွန်တော်ဒုတိယမင်းသားဘဝတဖြည်းဖြည်းနဲ့အဲ့လိုနာမည်ရလာတဲ့အချိန်မှာကိုနေတိုးတို့အဲအောင်ရဲလင်းတို့အဲ့လိုမျိုးအဲ့လိုလေးနဲ့သူတို့နဲ့ပြန်ပေါင်းဆက်ရတော့ဒီဘသူကကောင်းမှလို့ပြောနင့်ခေါ်တာလေနင်မကြောက်ဘူးလားငါကိုရည်ဒီဘယ်လိုပြောသွားတာနောက်ကကောင်းမှလို့ခင်ပါဆွဲရတယ်ဟာကျွန်တော်ကြာပြီပေါ့25ဆိုတော့2013ကလေးကကျွန်တော်မရိုက်တော့တာ2013လောက်ရှိပေါ့2013ဆိုတော့17နှစ်လောက်ရှိပြီ
Satu orang saja. Ah. Ayah jalan mana? Nua saya juga. Oh ni, tu jadi nanti sana tu masih. Tapi cina, jaya bah lalu mirip. Cina jaya bah lalu cina juga. Tapi cina, jadi nanti sana tu masih. Ah, betul. Betul betul. Bosi belakang. Hebat. Bosi lah macam siapa? Lalu dong mahai, jual dong mahai. Oh. ก็ว่าเราได้แต่ส่วนที่เราได้เลยเจ้าแต่ก็อย่างที่จะเล่นกันตั้งแต่ส่วนที่เราไม่ได้ชิบิลีแต่ไปแต่ดูว่าบาลีเท่าไหร่ตัวเราเจสุเดนตัวเราเจสุเดนเนี่ยโอ้ยเจ้าหน้ารู้ส่วนอย่างเดียวดาวไปแบบนี้เนี่ยเจ้าหน้ารู้ดีนาวไปบ่เนาะนัดทองเนี่ยนัดทองคุณเนี่ยนาวไปมาไม่ได้คลีรีบ่เนาะกูส่วนนี้นัดแต่นัดเส้นงาหรือนัดเส้นลีหรือไอ้คลีรีเจ้าหน้าอยู่เจ้าหน้ามันตีเราเลย มันตีเราได้ไหมเจ้าหน้ารู้ที่เรื่อยๆเจ้าหน้าเนี่ยอยู่ดูแต่ลีเซ่ลีตรงใจจอลีเซ่งาใจจอเช่าใจจอตีแต่ว่าใจก็ไม่มาเจ้าหน้าอู้อะไรวุ้นยี่ปีเลยเจ้าหน้ายังเจสุเดนเจ้าหน้าไอ้มาเจ้าหน้าเลยยี่ปีเลยเจ้าหน้ารู้ว่าอะไรสิเจ้าหน้าอู้เปล่าเจ้าหน้ากุญยี่ปีไม่บ่เนาะตอนนี้เป็นตัดทาริเจ้าหน้ากุญยี่ปีบ้างเลยลากันบ่สบายเจ้าหน้าเนี่ยเป็นเพื่อนคอร์เลยเขาเจ้าหน้าก็เจสุเดนเนี่ยเอาตัวเจ
တန်းစင်တို့လည်းကျေးဇူးတက်ပါတော့စကားတော့ကအတိုးဆောင်တဲ့တော့ဒီထိုင်တာပြည့်နေတဲ့ခါကောင်းလေးကကျော်ပြီးပါကျွန်တော်ကားလေးကတော့ကျွန်တော်ကားလေးကလည်းယုံတင်ဖို့အတွက်ကျွန်တော်စူးစမ်းနေပါတယ်အဲစူးစမ်းနေပါပြီတင်တော့တင်ရတော့မှာပါဒီဥယျာဉ်ရဲ့ကပြီခရီးရဲ့မှတ်တမ်းရုပ်ရှင်ကားလေးကိုလည်းအဲထွက်လာရင်လည်းအားပေးပါဦးလို့ကျွန်တော်ကိုယ်တိုင်အဲဇက်လန်းကိုကိုယ်တိုင်ပုံဖော်ပြီးတော့ရိုက်ထားတဲ့ကားလေးဖြစ်ပါတယ်အဲကားလေးထွက်လို့ရှိရင်လည်းအားပေးကြပါဦးနောက်တစ်ခုကကျွန်တော်မှာကားလေးတွေဝယ်ထားပါတယ်ကားလေးတွေကိုလည်းအဲရွှေလက်ပွင့်ကိုလာရောက်ပြီးတော့လာခဲ့ပါဦးဒီမှာတော့ကျွန်တော်ဘီယာတွေအရက်တွေတော့လောလောဆယ်မတိုက်သေးဘူးပေါ့နော်ကော်ဖီတွေမုတ်တွေတော့တိုက်တယ်ဝယ်တဲ့သူတွေလာခဲ့ပါပေါ့နော်အကျိုးဆောင်ကြီးများကိုလည်းဖိတ်ပါတယ်ကားအကျိုးဆောင်ကြီးတွေရောအကုန်လုံးဖိတ်ပါတယ်နေရအဓိကတော့ကျွန်တော်စီကိုလာဝယ်ကြတော့နေလက်တွေပေါ့နော်နေဝယ်လက်တွေများတယ်နေရလူတွေလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်စီကိုလာပြီးတော့အားပေးကြပါဦးကဲပါအချင်းကြီးပြကြပေးကြပါရဲ့ယေစုတင်ပါတယ်ကုသန်းစင်တို့ MC ကိုလည်းကျေးဇူးများကြီးတင်ပါတယ်